မင်္ဂလာပါရှင်ကျမမိုးမြင့်စင်ပါ DVB ရုပ်မြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်ပကံရှိဟောင်းနယ်မြေကမြင်းပြကူဖျားကိုပြုပြင်ထိမ့်သိမ်းတဲ့လုပ်ငန်းတွေကိုအမေရိကန်နိုင်ငံအခြေစိုက်အဖွဲ့တစ်ခုနဲ့ရှိဟောင်းသူတွေတနာတို့ပူးပေါင်းပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်နိုင်လင်းသတင်းပေးပို့ထားပါတယ်ရှင်ဖျားကိုနိုင်ငံတကာအစ်မီပြုပြင်ထိန်းသိမ်းတာစတင်မဲ့အခမ်းအနားကိုပုဂံရှိအောင်နယ်မြေကမြင်းပြကူဖျားအနီမှာနိုဝင်ဘာလ6ရက်နေ့ကပြုလုပ်ခဲ့ပါတယ်ပြုပြင်ထိန်းသိမ်းတဲ့လုပ်ငန်းဆောင်ရွက်ရာမှာအမေရိကန်နိုင်ငံအခြေစိုက် Getty Conservation Institute နဲ့ရှေးဟောင်းသူတွေတနာနဲ့အမျိုးသားပြတဲ့ဦးစီးဌာနတို့ကပူးပေါင်းဆောင်ရွက်မှာဖြစ်ပြီး Getty Conservation Institute ကငွေကြေးကုန်ကြမ်းခံဆောင်ရွက်မှာဖြစ်ကာနည်းပညာထောက်ပံ့တာတွေလည်းလုပ်မယ်လို့သိရပါတယ်နိုင်ငံတကာအစ်မီပြုပြင်ထိန်းသိမ်းတာတွေလှုပ်ဆောင်မဲ့အပြင်ရိုးရပြုပြင်ထိန်းသိမ်းတဲ့နည်းပညာတွေကိုလည်းအသုံးပြုသွားမယ်လို့ Getty Conservation Institute မှာတာဝန်ရှိသူတူကပြောပါတယ်သူတွေတနာလုပ်ငန်းကိုစနေတော့လောစရာတော့ဆိုတော့တို့ပြုပြင်တဲ့အချိန်မှာတို့ဟို BB ဆိုင်ရာ international standard ပေါ့နော်ဆန် BB ဆိုင်ရာဆန်ညွန်းနေနဲ့ kait နေတဲ့ဟာတွေနဲ့တို့လောက်ကင်မယ်သူစနာလုပ်ပြီးလောက်ကင်မယ်ဒါပေမဲ့ထူးခြားချက်ကတို့ကကျွန်တော်တို့မြန်မာနိုင်ငံမှာနှစ်ပေါင်းများစွာတုံးလာတဲ့ဤစနစ်တွေကိုလည်းလေ့လာပြီးတော့ဒီ BB ဆိုင်ရာ standard တွေနဲ့ကျွန်တော်တို့ရဲ့ဟိုပါပေါ့နော် traditional ကျွန်တော်တို့လောက်ကင်နေတဲ့ဤစနစ်တွေနဲ့ပူးပေါင်းပြီးတော့ရှင်ရောသူတွေတနာဌာနဝန်ထမ်းတွေပါအလုံးပူပေါင်းပါဝင်ပြီးတော့ဆောင်ရွက်ကြမယ်။နောက်အတွက်ရေရှည်တင်းနဲ့ခိုင်မယ်အောင်တည်တည်ချာချာလုပ်ခွင့်ရအောင်။ဖះက2016ခုနှစ်ကငလျင်တန်ခံထားရတဲ့အတွက်ပြုပြင်တာတွေလှုပ်ဆောင်မဲ့အပြင်လာမယ့်ငလျင်တန်ကိုလည်းခံနိုင်ရရှိအောင်လှုပ်ဆောင်မယ်လို့သိရပါဗျ။ဒါပြင်အတွင်းမှာရှိတဲ့နိုင်ငံစည်းရေးပကြီးတွေကိုဤပညာနဲ့တန်ရှင်းရေးတွေလှုပ်သွားမှာဖြစ်ပါတယ်။ဒီလိုပြုပြင်ပေးတဲ့အတွက်အစာဦးကောင်းမွန်လာတာနဲ့ဤပညာရလာနိုင်တယ်လို့မန္တလေးတိုင်းဒေသကြီးအစိုးရဖွဲ့တာဝန်ရှိသူတူကပြောပါတယ်။နိုင်ငံကလာပြီးပြည်သူများတို့ပညာရောပုံရစေလာခံပြီးမှပြည်မှာတော့တို့ကဒီပညာလည်းရမယ်။ဒါကဒီဒီထင်းသိမှုနဲ့ပတ်သက်တာလည်းတို့ကပညာရမှာ။ဒီဘုံကကြည့်ရင်တော့ဒါဒီဖျားဒီလားပြတ်သွားတာငါတို့ဘုရားဘာသာယူဆတော့သွားပြီးတော့ပလာဆာပြက်ကလည်းရတယ်လို့ပြောလို့ရတာပေါ့။တို့တော်လည်းပဲတန်ကြီးကြ။တန်ကြီးရှိအောင်တို့ကနည်းပညာငါတို့လာပညာပေးရ။ထင်းသိမှုလည်းပူတောက်အောင်။မြင်းပြကူပြားအပြည့်ပြင်ထိမ့်သိမှုအ ਨੇ ဆုံးဖျားဖြစ်ပြီးနိုင်ရဆေးရေးပကြီးနဲ့ရုပ်လုံးများကတားပါဝင်တဲ့ရှင်းအောင်အစအုပ်ဖြစ်ကဆက်နေရစုခေလက်ရဖြစ်တယ်လို့သိရပါဗျ။ Getty Conservation Institute အနေနဲ့ပကံရှင်းအောင်မွေးနဲ့နယ်မြေထဲမှာရှိတဲ့အခြားရှင်းအောင်အစအုပ်ထိန်းသိမ်းပြုပြင်တာကိုစနစ်စီမံကိန်းနဲ့ဆောင်ရွက်သွားမှာဖြစ်ပါတယ်။ကျွန်တော်နိုင်လင်းဦးပါ။မင်းပရာမျိုးကိုရောက်ရှိလာကြတဲ့စစ်ဘေးရှောင်တရှို့မှာကျန်းမာရေးစောင့်ရှောက်မှုတွေနဲ့ကလေးတွေပညာဆက်လက်သင်နိုင်ရေးလိုအပ်နေတယ်လို့ဒေသခံလွှတ်တော်ကိုယ်စားလှယ်နဲ့စစ်ဘေးရှောင်တွေကပြောပါတယ်။ဝနခွာညိုသတင်းပေးပို့ထားပါတယ်ရှင်။ဒီနေရာဆိုလို့ရှိရင်မင်းမြမျိုးထက်ကပူညာညာမဘုန်းတို့ကြီးအကြောင်းဖြစ်ပါတယ်ခင်ဗျာဒီပူညာညာမဘုန်းတို့ကြီးအကြောင်းမှာစပီရှယ်တယောက်80လောက်ခေလုံးနေကြတာဖြစ်ပါတယ်သူတို့တွေဟာပြီးခဲ့တဲ့3လလောက်ကနေပြီးတော့ဒီရခိုင်တပ်တို့နဲ့ညီမတက်မတို့ကြားထဲမှာတက်ပြီးတော့ထွက်ပြလာကြတဲ့သူတွေပါသူတို့တွေကတော့ဒီမင်းမြမျိုးနေဖုန်သားချောင်းအထေကစိတ်တရားကြည့်ရောင်းနဲ့တလူချောင်းကြည့်ရာကဒုက္ခတွေဖြစ်ပါတယ်ဒီအချိန်မှာဒီခလင်းငယ်တွေပါသူတို့မွေးခင်စားကလေးငယ်တွေတူတွေ့ရပါတယ်ဒီမှာလိုလိုစီမှာစေခန်းဖွင့်ပြီးတော့တိတက်ဆရာဝန်တွေဆရာမတွေလှုပ်ပေးထားတာမရှိဘူးလို့ဒေသခံတွေကပြောပါတယ်ကျင်းမှာပန်းရှင်မွားတော့မလိုတော့ဘူးဒီကစင်မဲသားကဘယ်လိုပြောရမလဲဆိုရင်သူတို့ကဒီကနေမကောင်းပြီးစင်ုံတော့ရင်လေကိုယ်ပိုက်ဆံနဲ့ကိုယ်တော့ရတယ်ဒီမှာပိုက်ဆံမရှာလို့မရတယ်အလောက်လုံးကပိုက်ဆံကရတာကိုယ်အလောက်လည်းမလုပ်ပါဘူးဒီနေ့ပဲနေရတယ်ဒီကသမင်းကြည့်တာတော့ဒီကကစေးပင်းစံကားသေးမင်းသမင်းတလောက်တွေကြည့်တော့အဲ့ဒါလေကျောင်းတော့တွေကြိုင်ရင်ဘယ်လိုပြရမလဲကျောင်းတဲ့ကြည့်ရအလေတန်းကျောင်းတော့ကတော့ကျောင်းတဲ့တယ်မူလာတဲ့ကျောင်းတော့ကတော့ကျောင်းမတရားဘူးဒါအပြင်မင်းမြောင်မျိုးတွေကိုရောက်ရှိနေကြတဲ့စစ်ဘေးရှောင်တထောင်ဝန်းကျင်လာကအကူအညီရရှိမှုနေပါနေသလိုကျန်းမာရေးစောင့်ရှောက်မှုကလေးတွေရဲ့ဆက်လက်ပညာသင်ကြားရေးတွေကိုတက်ဆိုင်ရာတာဝန်ရှိသူတွေကဖြစ်စစ်ပေးဖို့လိုအပ်နေတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကပြောဆိုပါတယ်ဒီဒုက္ခသည်တွေရဲ့စောင့်နေရေးကိုလေးပြည်လောင်ဖေရှင်းပေးရမယ့်တာဝန်ရှိသလိုကျန်းမာရေးစောင့်ရှောက်မှုဘိုင်းကိုလေးပြည်ပြည်ဝဝလုပ်ရမယ့်တာဝန်ရှိသလိုကျွန်တော်မြင်တယ်နောက်ပြီးတော့ပညာရေးကိုလေးတော့ကျွန်တော်တို့ကဒီလိုဟိုကြည့်လက်တွေကတက်လာတဲ့ကလေးတွေဒီမျိုးပုံမှာစကေတဝီဝီကားတဝီဝီဂျားတွေကဖြတ်ပြီးတော့ဟိုကျောင်းမျိုးကျောင်းကိုတက်ဖို့ဆိုတာလေမဖြစ်နိုင်ဘူးလို့ကျွန်တော်မြင်တယ်ဒါကြောင့်အစွမ်းအနေနဲ့ဒါဒီပညာရေးကိုဟိုဒီစစ်ဘေးရှောင်စခန်းဖွင့်ထားတဲ့နေရာမှာယာယီကျောင်းလေးတစ်ချောင်းဆောက်ပြီးတော့တက်ဆိုင်ရဒီအဲ့ဒီကြေးရမှာကြံ့နေတဲ့ဆာဆံမတွေကိုဒီနေရာမှာပညာသင်ခန်းရင်တော့ဟိုအကောင်းဆုံးအခြေအနေဖြစ်မယ်လို့ကျွန်တော်တို့ကတော့အစိုးရကိုဟိုပြောရှင်ပါတယ်
ဒီလိုကျောင်းပညာကိုမသင်ကြားဘဲနေရာတဲ့ထဲမှာတိုက်ပွဲတွေဖြစ်ပွားနေတဲ့မင်းမြောင်မျိုးတွေဖုံသားကျောင်းပန်းမြောင်ကြီးချောင်းကျွရွာတွေ20ထက်မနည်းရှိနေသလိုတိုက်ပွဲတွေကြောင်းထွက်ပြေးနေရတဲ့သူတွေမင်းမြောင်မျိုးတွေအတွင်းကစစ်ဘေးရှောင်ကျောင်းသားဥယျာဆိုရင်လေရာနဲ့ရှိရှိနေတယ်လို့ရခိုင်လူမှုကေဆေးအဖွဲ့တွေကပြောဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့ရခိုင်ပြည်တွင်းပညာရေးမှူးဦးတင်သိန်းကိုမင်းမြောင်မှာသူ့စီကိုမင်းမြောင်မျိုးတွေဖက်ကကျောင်းမတက်ရတဲ့ကျောင်းသူကျောင်းသားစင်းတွေရောက်မလာသေးလို့အခြေတက်ကိုပြို့ဖို့ခက်တယ်လို့ပြောဆိုပါတယ်ပြည်ရဲ့နေ့ဒီဇင်ဘာလ3ရက်ကနေစတင်ဖြစ်ပေါ်ခဲ့တဲ့တခိုင်းတက်တူနဲ့မြမတက်မတော်ကြားအခုဆိုလို့ရှိရင်တက်ကွေးကာလဟာဆေလနီနီပေါ်မှာရှိလာပြီးဖြစ်ပါတယ်ဒီထက်မှာအခြားသားပြည်သူတွေ80ကျော်ထက်မနည်းတစ်ဆုံးခဲ့ရပြီးတော့190ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဆိုတော့အခုဒီမြင်းတွေ့နေရတဲ့နေရာဆိုလို့ရှိရင်ဒီမင်းမမျိုးနေမျိုးထက်ကိုထွက်ပြေးလာကြတဲ့ဆစ်ဘေးရှောင်တွေဖြစ်ပါတယ်သူတွေကတော့မင်းမမျိုးနေဖုန်သားဂျောင်းဖက်ကထွက်ပြေးလာကြတာပါကျွန်တော်ကဝန်နာခွန်ယူပါမင်းမမျိုးထက်ကဒုက္ခသည်စခန်းကနေတည်င်းပြပို့ထားတာဖြစ်ပါတယ် YBS ရင်းနဲ့ပြေးဆွဲရမှာဝန်ဆောင်ကနဲ့ပတ်သက်ပြီးသက်ဆိုင်ရာကုမ္ပဏီအချင်းချင်းအညီနိုင်ရအောင်မယ်လို့ YRTA တာဝန်ရှိသူကပြောပါတယ်ချမ်းမြေမောင်တည်င်းပြပို့ထားပါတယ်ရှင် YBS ရင်းလိုင်းတွေကက်သနစ်နဲ့ပြေးဆွဲဖို့ကိုတင်တော်ကုမ္ပဏီနဲ့ရင်းလိုင်းကုမ္ပဏီတွေကြားမှာဝန်ဆောင်ကပေးချေဖို့နဲ့ပတ်သက်ပြီးအသေးစိတ်ညှိနှိုင်းသဘောတူညီချက်ယူအောင်ပါပါရင်းလိုင်းတွေကက်စနစ်နဲ့ပြည့်စွဲဖို့ဆိုရင်တက်ဆင်ရမယ့်ဆက်တွေရင်းနှီးတာတွေဘဏ်နဲ့ချိတ်ဆက်ရမယ့်အပိုင်းတွေရှိတဲ့အတွက်တိုင်းဆိုးရကတင်တာချပေးတဲ့ကဝန်ဆောင်ကနဲ့ပတ်သက်ပြီးစွန့်နှိထားတာရှိတယ်လို့ WRTA တာဝန်ရှိသူကပြောပါတယ်အဓိကကတော့ဒီကက်စနစ်ကိုလုံးမဖြစ်တဲ့အတွက်နော်ဆက်တွေရင်းနှီးမှုနားမယ်နောက်ငွေတွေရဲ့ transition နဲ့ပတ်သက်ပြီးတော့ဘဏ်တွေနဲ့ချိတ်ဆက်ရမယ်နော်ကြံတဲ့ဒီငွေကြေးတွေပေါ်မှာသိရှိတာလေးပြန်လည်ဖြောက်ဝေတာတွေဆိုတော့လူမဲရတီလုပ်တဲ့အတွက်ဝန်ဆောင်မှုကတော့ဝန်ဆောင်ကားတရားကတော့လိုအပ်ပါတယ်ဒီလိုအပ်ချက်ပေါ်မှာလေဒါရောင်တိုင်းဒေသကြီးစုအဖွဲ့အနေနဲ့မူလတင်တာတွေပဲပြီးတော့လည်းဆွေးနွေးထားပါအဲ့တော့အဲ့ဒီချက်တက်နေတဲ့အသေးစိတ်ကိုကျွန်တော်တို့ကဒီလာမယ့်ရှိရနေ့မှာဆွေးနွေးမှာပါနိုဝင်ဘာ1ရက်နေ့က WRTA တာဝန်ရှိသူတွေနဲ့ရင်းလိုင်းကုမ္ပဏီတွေတွေ့ဆုံရမှာတင်တော်အောင်ကုမ္ပဏီကိုကက်နဲ့စီးတဲ့ရင်းစည်းကအပြင်ဝေဘုံတွေကရင်းစည်းကအားလုံးကိုသိမ်းယူစေကဝန်ဆောင်ကကိုနေ့တမ600ခိုင်နှုန်းအထိခုနှစ်နှစ်ပေးဖို့ညှိနှိုင်းခဲ့တဲ့အပေါ်ကုမ္ပဏီတချို့ကသဘောမတူတာတွေဖြစ်ခဲ့ပါတယ်။စံနှုန်းခုတစ်ခုအပေါ်မှာနေ့တမ600နှုန်းဟိုဝန်ဆောင်ကနဲ့ဆက်ဖို့ပေးရမယ်လို့သူတို့ပြောထားတဲ့နေရာမှာအဲ့ဒီစံနှုန်းကဘယ်စံနှုန်းကိုယူပြီးတော့တွက်ချက်ထားတယ်လဲဆိုတာကိုအဲ့ဒီနေရာချပြသွားနိုင်ခြင်းမရှိဘူးလို့ပြောရမယ်။မချပြတာလားမချပြနိုင်တာလားဒါတော့မသေးဝဲဘူးပေါ့နော်။ကက်စနစ်နဲ့ပြေးဆွဲဖို့ကိုအရှာစတမကုမ္ပဏီကတင်တာအောင်ထားတာပါ YBS ကုမ္ပဏီတွေဖြစ်တဲ့ YUPD YBPC ရွှေတောင်ပိုင်းနဲ့ဗန္ဒူလာကုမ္ပဏီတို့ကရင်းစည်းရေ1500နဲ့အခုနှစ်ကုန်ပိုင်းမှာစတင်ပြေးဆွဲသွားမယ်လို့ WRTA တာဝန်ရှိသူကပြောဆိုထားပါတယ်ကျွန်တော်ချမ်းမြေမော်ပါရွှေပြည်သည် Express ရေမော်ကနေစစ်ဆေးဖို့ခေါ်ယူထားသူတွေတဲကမိသက်တပ်ဖွဲ့ဝင်18ဦးကိုပြန်လည်လွှတ်ပေးလိုက်တယ်လို့ရခိုင်တပ်မတော်ကနိုဗ ెంబ ာလ6ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်နိုဝင်ဘာလ6ရက်နေ့နေ့လယ်2နာရီကကောင်းမွန်စွာပြန်လွှတ်ပေးခဲ့ပြီးမရာဦးမြို့နယ်လက်ကကျေးရွာအနီးဝန်းကျင်ရှိကျေးရွာအုပ်ချုပ်ရေးမှူးရေးစီမှအနှံခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်စစ်ဆေးဖို့ခေါ်ယူထားသူတွေကမြန်မာစစ်တပ်နဲ့ပတ်သက်မှုမရှိသူတွေကိုပြန်လွှတ်ပေးတာအခုဆိုရင်စရုထအတုံရောက်ရှိပြီဖြစ်ပြီးစစ်ဆေးနေစဉ်ကာလအတွင်းကောင်းမွန်စွာကျွေးမွေးပြုစုစောင့်ရှောက်ထားကနိုင်ငံတကာသုံးပန်းဥပဒေရခိုင်တပ်မတော်ရဲ့သုံးပန်းဆိုင်ရာစီမင်းစည်းကမ်းတွေနဲ့အညီတိကျစွာလိုက်နာဆောင်ရွက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ရခိုင်တပ်မတော်အနေနဲ့အပြစ်မရှိသူတွေကိုပြန်လွှတ်ပေးလိုက်ပြီးဖြစ်က2019ခုနှစ်နိုဝင်ဘာလ6ရက်နေ့မှစပြီးဥဝေတင်းတဦးကလွဲလို့အရက်သားသုံးပန်းတဦးတယောက်မှမရှိတော့ဘူးလို့ထုတ်ပြန်ချက်မှာပါရှိပါတယ်ရှင်။ဆိုရတဲ့လေတုညဉ့်ဉန်းမှုကြောင့်အိန္ဒိယနိုင်ငံရဲ့မြို့တော်ညူဒေလီကအကြောင်းတွေကို2ရက်ကြာပိတ်ထားပြီးနိုဝင်ဘာ6ရက်မှာပြန်ဖွင့်လိုက်ပါပြီ။ဗုဒ္ဓဟူးနေ့မနက်ပိုင်းမှာလေထုအေးအသွေးနည်းနည်းတိုးတက်လာပြီးဆိုးရွားပြင်းထန်တဲ့လေထုညဉ့်ဉန်းမှုအဆင့်ကနေညံ့ဖျင်းတဲ့လေထုညဉ့်ဉန်းမှုအဆင့်ကိုရောက်လာတယ်လို့အစိုးရလေထုအေးအသွေးစောင့်ကြည့်ရေးဌာနတွေကပြောပါတယ်။လေထဲမှာအချင်း 1.5 မိုက်ခရိုမီတာထက်ပိုသေးတဲ့အမှုန်တွေပါဝင်နှုန်း PM2.5 ဟာအမေရိကန်တန်ယုံလေထုညဉ့်ဉန်းမှုသတင်းအချက်အလက်အရအဆင့် 195 မှာရပ်တည်နေပါတယ်။ဒါဟာကျမ်းမာစေတဲ့လေထုအရေးအသွေးစံချိန်စံညွှန်းရဲ့အောက်အဝေးကြီးမှာရှိနေသေးပါ။နိုဝင်ဘာ3ရက်နေ့ကတော့ PM2.5 အဆင့်ဟာ900ကျော်မှာရှိနေခဲ့ပါတယ်။အရင်ရက်တွေကနယူးဒေလီမြို့တော်ဟာအများပြည်သူကျန်းမာရေးအရေးပေါ်အခြေအနေကြီးညာခဲ့ရပါတယ်။မိခိုးမြူတူတွေအရေးကိုဖြည့်ရှင်းဖို့အမိုက်မီးရှို့တာကိုတားမြစ်ထားပြီး
ကိုပိုင်ကားတွေရဲ့နံပါတ်စုံကနန်းအလိုက်မကနန်းအလိုက်မမောင်းရနေတွေကိုကန့်တတ်တာအပြင်ဆောက်လုပ်ရေးလုပ်ငန်းတွေကိုတားမြစ်ပိတ်ပင်တာတွေလုပ်ခဲ့ရပါတယ်ရှင်ဘိုင်ယန်မြူးနစ်အသင်းဟာအာစင်ဝင်းကားကိုနီးပြချုပ်ဖြစ်ခန့်အပ်ဖို့ကန့်လန့်တော့မယ်လို့သိရပါတယ်ဘိုင်ယန်အသင်းဟာနီးပြကိုဗစ်နဲ့လမ်းခွဲအပြီးမှာလက်ထောက်နီးပြနဲ့အသင်းကိုယာယီကင်တွယ်စေခဲ့ပြီးနီးပြတဲ့တူအမြန်ဆုံးခန့်အပ်ဖို့စီစဉ်ထားတာပါ Daily Mail သတင်းစာရဲ့ဖော်ပြချက်အရဘိုင်ယန်ဟာအာဆင်နယ်နီးပြဟောင်းအာဆင်ဝင်းကားကိုယာတီကုံအထိစာချုပ်နဲ့ကန့်လန့်ဖို့အစဉ်သင့်ရှိနေတယ်လို့ဆိုပါတယ်အသက်80အရွယ်ပြင်သစ်နီးပြအာဆင်ဝင်းကားအနေနဲ့ဒီတစ်ပတ်အတွင်းမှာဘိုင်ယန်အမှုဆောင်ယာရှိချုပ်ရူမင်နီဂီနဲ့တွေ့ဆုံဆွေးနွေးသွားတော့မှာပါအာဆင်ဝင်းကားဟာဂျာမန်ဘာသာစကားကိုလည်းကျွမ်းကျွမ်းကျင်ကျင်တက်မြောက်သူဖြစ်ပြီးအသင်းအတွက်ရာသီကုန်အထိအဆင်ပြေစွာနဲ့ကင်တွယ်နိုင်မဲ့နည်းပြအဖြစ်ဘိုင်ယန်အသင်းကမျှော်လင့်ထားပါတယ်။တခြားတစ်ဖက်မှာလည်းဝင်းကားကိုရာသီကုန်အထိသာကမ်းလှမ်းသွားဖို့ရှိနေတဲ့ဘိုင်ယန်အသင်းဟာရေရှည်အတွက်နည်းပြတအူးကိုထပ်ပြီးတော့ရှာဖွေနေသေးတယ်လို့သိရပါတယ်ရှင်။ DVB ရုပ်မြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။ညနေ၅နာရီမှလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွက်ထုတ်လွှင့်ပေးသွားပါအောင်မယ်။ကျမမိုးမြင့်စင်ပါရှင်အားလုံးကိုကျေးဇူးတင်ပါတယ်